တရားတော်ရာ93ခုနှစ်ဝါစုလဆုခုနှစ်ရက်23ရက်ခုနှစ်လ27ခုနှစ်ရခိုင်မြို့မိုးကုတ်ဝိပဿနာဖွဲ့ချုပ်ကြီး၌ဝါတို့ကျင်းပအတော်ပရမအတိမြောက်ဆေစခန်းဘွဲ့ကြီးဤဒုတိယနေ့မှာဆရာတော်ဥဇနိတာလင်္ကာရဟောကြားအတော်စိတ်ကိုနိုင်မှနိဗ္ဗာန်ရတရားတော်ယနေ့ဟောကြားပေးရမယ့်တရားသည်စိတ်ကိုနိုင်မှနိဗ္ဗာန်ရတရားကိုဟောကြားပေးပါမယ်ဤစိတ်ကိုနိုင်မှနိဗ္ဗာန်ရတရားကိုမြတ်စွာဘုရားဟောကြားထားခဲ့သောဥရပါဠိတော်မိရိယတုတ်တံကိုခြေခံထားပြီးတော့ဟောကြားပေးမှာဖြစ်သောကြောင့်ဤဟောကြားတဲ့အခါမှာလည်းပဲမြတ်စွာဘုရားဒေသနာထောက်ထားကျေးဇူးရှင်အက္ကမပါဏိတာမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပဒေတရားအတိုင်းဟောဖို့ညွှန်ပြအဆုံးမှပေးမှာဖြစ်သောကြောင့်အလုံးစုံဒကာဒကမတို့အနေနဲ့အာယုန်တစ်ပတ်စိတ်မစွာဘဲနဲ့ရွေးစီစွာညာကမ္မသာကြာเออเตียก็หนาจักเด้เตียก็อาทุจักเด้สุดามีด้วยสิทธิ์โกไถ่เนี่ยลุบบาเว่เด้เตียนามอุโลเตียละมาอาทุโมลุบดิมีด้วยสิทธิ์โกยินดีเอาซูมาเด้ลุบซูมาเด้ลุบสิทธิ์โกไถ่เนี่ยลุบสุดามีโจดิบ้าจอกอีสิทธิ์นี้โกยินดีเอาเต็มไว้เอาผู้เสียเอาไถ่ได้ไปอ่ะบาตะเลยสุยสิทธิ์เจมาสิทธิ์เจมาสิทธิ์โกไหนมาตาเลยนิพพานท่านตาจะไหนบาเด้စိတ်မရင်ကြည်ပဲနဲ့စိတ်မရှုစင်ပဲနဲ့စိတ်ကိုနိုင်အောင်မထိန်သိမ့်နိုင်ပဲနဲ့နိဗ္ဗာန်ချမ်းသာရနိုင်ပါမလားဒါဖြင့်ပြီးတော့ဒီနိဗ္ဗာန်ချမ်းသာကိုလိုချင်ကြစီပါတယ်ဘုရားဆိုရင်စိတ်ကိုစင်ကြအောင်လည်းပဲဆောက်ချောက်ပြရမယ်စိတ်ကိုနိုင်အောင်လည်းပဲထိန်သိမ့်ပြရမယ်စိတ်စင်ကြမှာစိတ်ရင်ကြည်မှာစိတ်ကိုနိုင်အောင်ထိပါသားလည်းနိဗ္ဗာန်ချမ်းသာကိုရနိုင်ပါတယ်ဒါကြောင့်တရားကိုနားကြခြင်းတရားကိုအားထုတ်ကြခြင်းဒီတရားလားစိတ်ကိုနိုင်အောင်ထိန်တဲ့အလုပ်လားเอ้มุจิโจติเตียะโกนาปิเตียะโกอาถุภิโจไสโกนายอไถ่ไถ่จะมาซอยไสโกเยจิยองซุบะไถ่จะมาซอยไสจันทาตันทุกาวะหังไสจันไสกะเล้ติดันจันเยจิตวามะเตมิตวามะนิญญะตวามะซอยทุกาวะหังยุญญะนิบาตุฏฐะโสทันตาโกอาวะติยวะสังญะอิตุพะยาสุหอจาทะเกโซจองยุญญะนิบาตุฏฐะโสทันตาโกโลจิยะจิบาเตพะยาซอยတခြားကိုတောင်းထိုက်ရပါလားစိတ်ကိုတောင်းထိုက်ရပါလားဘယ်လိုပဲဇူဝရကြဘယ်လိုပဲသာသနာနဲ့ကြုံတုံဘယ်လိုပဲယုံကြည်မှုရှိတဲ့ဗုဒ္ဓဘာသာဝင်ကြီးဖြစ်ကြညာတော်လည်းပဲမိရိုးရဲ့ဟာတရားနှလုံးသားမှာကြောက်ရောက်နေတဲ့စိတ်ကလေးကိုရင်ကြည့်အောင်သင်ပြရနူးညံ့အောင်မထိတ်သိမ့်နိုင်ရင်နိဗ္ဗာန်ချမ်းသာရပါမလားမရပါဘူးဗျာဒါပေဘုရားရှင်များဧကတောကမဟာတောကများကိုယ်နာဒီကိနဲ့နိဗ္ဗာန်ချမ်းသာရသွားကြတာတခြားကြောင့်လားစိတ်ကိုနိုင်အောင်ထိနိုင်လို့လားစိတ်ကိုနိုင်အောင်ထိနိုင်ပါဘုရားအေးဖရာတစုတစုပါ24ဒီနေ့ခုတည်းရှိစေဘိုးကြီးတသိန်းသောပုဂ္ဂိုလ်တို့လည်းပဲကိုနာဒီကိနဲ့နိဗ္ဗာန်ချမ်းသာရသွားကြပြီရောက်သွားကြပြီဒါပေမဲ့24ဒီနေ့ခုတည်းရှိစေဘိုးကြီးတသိန်းသောပုဂ္ဂိုလ်တွေကိုနာဒီကိနဲ့နိဗ္ဗာန်ချမ်းသာရသွားကြတာဒီဘာကိုထိနိုင်လို့လဲဒါပေမိမိတို့လည်းပဲဘုရားရှင်များအက္ခသောကမာသောကများယောက်ျားဒုဝသိဗ္ဗဒုက္ခသိဗ္ဗတန်တိလက္ခဏာနဲ့ပြည့်စုံတဲ့နိဗ္ဗာန်ချမ်းသာလိုချင်ရကြပါတယ်ဘုရားဆိုရင်ဘာကိုနိုင်အောင်ထိရမလဲစိတ်ကိုနိုင်အောင်ထိရပါဘုရားစိတ်ကိုနိုင်အောင်ထိပါစိတ်ကိုနိုင်အောင်ထိပါလို့ဘုရားရှင်များကဟောကြားထားကြရတယ်ဆိုရင်စိတ်ဆိုတာဆုတ်ချမယ်ဆိုရင်ဒုရေကမဝိသောအာယုကိုလည်းပဲဒုဝတော်ပြီးတော့အာယုပြတ်တယ်။ဒါပေမဲ့စိတ်ဆုတဲ့တရားတွေဘယ်တော့ပဲဝေးဝေးအဝေးကအာယုတွေကိုလည်းပဲမယူကြဘူးလား။ဟေးကိုကဘယ်တော့ပြမြန်မာပြည်မှာနေပင်နေညာတို့လည်းပဲစားတဲ့တပည့်ကြီးကအင်္ဂလာမှာနိုင်ငံခြားမှာနေမဆွေကိုယ်စိတ်ကအတ္တိပဲအာယုပြလိုက်သေးနေတပည့်နဲ့တည်းစားစီတပည့်စီရောက်မသွားဘူးလား။ဒါပေမဲ့စိတ်ဆုတဲ့တရားတွေဒွေကမာဝေသောအာယုကိုလည်းပဲယူဆောင်နိုင်တယ်။စိတ်တွေတရားစီဝေသောအာယုံကိုလည်းမယူနိုင်ဘူးလားသိကစားရာတဘာတိလည်းဖြစ်နေရှိတယ်စိတ်တွေတရားစီတဘာတိကဖြစ်နေမရှိဘူးလားတဘာတိကဖြစ်နေမရှိဘူးလားဒါပေမဲ့ဒုရေကမဧကစားရာဧကစားရာတဘာတိတဘာတိနဲ့လည်းစက်စားနေရှိတယ်တဘာတိဖြစ်နေရှိတယ်တဘာတိစက်စားနေရှိတာလည်းတခြားလားစိတ်လားအဲဒါကခန္ဓာကိုယ်လည်းမရှိဘူးအထယ်ကောရှိရလား
သိစရာတရားသည်ဒါကဓမ္မတို့မျက်စိနဲ့ကြည့်လို့မမြင်ရပါဘာကြောင့်လဲအထေကိုမရှိလို့ပေါ့နော်သိစရာတရားသည်ယုတ်တရားလို့အထေတရအထေကိုရှိရလားရှိပါဘူးဗျာဒါပေမဲ့အတ္တိသာအထေကိုလည်းမရှိကြတော့ကုဟာတရားနှလုံးသည်တော်ဆိုင်ကုန်တွေ့မှာတည်ထတော့ဒါပေမဲ့သိစရာတရားသည်တခြားပါတည်ကြလားနှလုံးဆိုင်ဘူးမှာတည်ရလားဒါပေစိတ်ဆုတဲ့တရားစီနှလုံးလှိုင်ုံမှာတည်နေတဲ့အတွက်တို့တို့ရိုးရိုးမျက်စိနဲ့ကြည့်လို့မရပါမလားမရပါဘူးဗျာဒါပေဝိသောအာယုကိုယူသောနိုင်တဲ့စိတ်တပါးသည့်စက်စားလေးရှိတဲ့စိတ်အထက်ကိုမရှိတဲ့စိတ်နှလုံးလှိုင်ုံမှာကြိတ်အောင်နေတဲ့စိတ်အဲ့ဒီစိတ်ကလေးကိုရည်ကြည့်အောင်မဆိုးမနိုင်ရင်ကဲနိဗ္ဗာန်ထမ်းတာရပါမလားသာဝိယောဂိတာအခုတို့ဆဲစကားဝင်ပြီးတရားကိုနာကြတရားကိုအာထုတ်ကြတာဒီဘာကိုထိမ့်တဲ့အလုပ်လဲဒီအမနာမဝေသောအာယုန်ယူတတ်တဲ့တပါးဒီဆက်စားလေးရှိတဲ့အထက်ကိုမရှိတဲ့နှလုံးဆိုင်မှုမှာကြောင်တတ်တဲ့ဒီကလေးကိုသမတဝိပဿနာဘောနာတရားမှန်တဲ့ထိမ့်မှသာလေးရနိုင်တာဒါနသီလတည်းနဲ့ထိမ့်လို့ရပါဗလားဒီဌာနသီလဖြာနဲ့ထိလို့မရတဲ့အတွက်အဲ့ဒီသက္ကတိဉာဏ်ကြီးပါးကြီးဖြာဆိုရင်သမတဘာဝနာဝိပဿနာဘာဝနာဤနှဖြာနဲ့ထိနိုင်ကြမယ်ရည်စီအောင်ဆုံးမနိုင်ကြမယ်သိခွေအောင်ဆုံးမနိုင်ကြမယ်ဖြူစီအောင်ထနိုင်ကြမယ်ဆိုရင်သို့တူအလိုလူနာနေပါသုံးဌာနဆန္ဒကိုမရနိုင်ဘူးလားဒါပေတရားကိုညာကြတာဒီတရားကိုအာထုတ်ကြတာဒီဘာထိတဲ့အလုပ်လဲအေးစိတ်ကိုထိတဲ့လုပ်ပဲဆိုတာရှင်းပါပြီနော်သောတဏိအဖြစ်စိတ်ဆွရတရားသည်ဒုဋ္ဌိကတာအမနာမနှိမ့်နှင်းဖို့ရခဲတယ်စိတ်ဆွရတရားဟာလေအမနာမနှိမ့်နှင်းဖို့ရမခဲယုံလားဒီစိတ်ဆွရတရားသည်ကိုကဆုံးပါပဲဆုံးပါညာတော်လည်းပဲဆုံးမတဲ့အတိုင်းမနှိမ့်ပဲနဲ့ဟိုရောက်တယ်ဒီအားရောက်တယ်ဟိုအာယုံရောက်တယ်ဒီအာယုံရောက်တယ်အမျိုးမျိုးအာယုံရှိပါအာယုံ၆ပါးရှိရာရောက်မတော်တာဘူးလားဒါပေစိတ်ဆွေတရားကိုသုံးပါညာတော်လည်းပဲသုံးပါဖို့လွယ်လားလားခက်တာလားဒုတိယကတာအမနာမနှိမ့်နှိုင်ခဲထတော့နှိမ့်နှင်းဖို့ရခဲတယ်နော်စိတ်ဆွေတရားကနှိမ့်နှင်းဖို့ရည်ကြီးအောင်သုံးမနိုင်ဖို့သိခွေအောင်သုံးမနိုင်ဖို့ဖြူစီအောင်ထနိုင်ဖို့အရေးကြီးလွယ်လားခက်လားဒီခက်တဲ့ခက်တာတော့လေသူတို့အလုံးကြိုးစားပြီးတော့နှိမ့်နှင်းရမှာပဲကျိုးစားပြီးတော့ဆုံးပါရပါပဲ။ဒါကြောင့်လည်းတတုကသိဗ္ဗချမ်းသာလိုရင်သာကိုရ။တတုကသိဗ္ဗချမ်းသာလိုရင်တဲ့အတွက်နိဗ္ဗာန်ဆိုရတရားသည်အင်းငင်းတဲ့ချမ်းသာ၊တည်ငင်းတဲ့ချမ်းသာ၊မြင်တဲ့ချမ်းသာ။နော်။အော်နိဗ္ဗာန်ဆိုတဲ့တရားသည်အင်းငင်းတဲ့၊တည်ငင်းတဲ့ဟုတ်တာအေးချမ်းတဲ့ချမ်းသာတဲ့တည်ငင်းတဲ့အေးချမ်းတဲ့ဆိုတော့စိတ်ဆုရတရားကမငြိမ်းချဘူး၊မအေးချဘူး၊မတည်ချဘူး၊အများကြီးဆုံရှားနေကြပေါ့နော်။စိတ်ဆိုရတရားသိငြင်းချမ်းတဲ့တရားလားဆလုံးရှားတဲ့တရားလားအမနာစိတ်ဆိုရတရားသိအမနာမှာဆလုံးရှားတတ်တဲ့အတွက်အဲ့ဒီစိတ်ကလေးကိုမှငြင်းသိအောင်မထိမ့်သိမ့်နိုင်ရင်တို့တို့အားလုံးနိဗ္ဗာန်ချမ်းသာရပါမလားဒါပေမဲ့နိဗ္ဗာန်ချမ်းသာလိုချင်ရကြပါတဲ့တရားဆိုရင်အာယုရှိရာအာယုမကြီးအလေးကြီးကိုကြားသိပြီးသွားတတ်တဲ့တုံ့နှုတ်တတ်တဲ့စိတ်ကလေးကိုဤတိုင်းထားရမလားငြင်းဝေရထိမ့်ရမလားဖန္နနာစပလဖန္နနာတုံလည်းပဲတုံလို့တတ်တယ်စိတ်ဆုတဲ့တရားသည်အစဲအာယုမင်းများတော်လည်းပဲတုံလို့တတ်တယ်အစာအာယုကြားပြတော်လည်းပဲတုံလို့တတ်တယ်စိတ်ဆုရတရားဟာလေအစဲအာယုမင်းများတော်လည်းတုံလို့တတ်တယ်အစာအာယုကြားပြတော်လည်းတုံလို့တတ်တယ်တုံလို့တယ်ဆိုတာကတရားမဟုတ်ပါဘူးနော်အစဲကိုမြင်လို့ဒါရတဲ့သုံးမှတ်တယ်မြန်လို့တယ်ဆိုရင်ဒါတုံလို့တာပဲအစဲကိုမြင်လို့ဟေးသောတာဖြစ်တဲ့စေမကောင်းလို့ဆိုရင်ဒါတော်လို့တာပဲအစိမ့်ချုပ်ကမှဒုက္ခသစ္စာလို့မတည်ပဲနဲ့ဘောဟတွေဝိညာဉ်မှာဆိုရင်လည်းပဲအဲ့ဒါတော်လို့တာပဲဒါပဲအစိကိုမြင်တိုင်းမြင်တိုင်းဖြစ်ပြမရှိနိုင်ပဲနဲ့လောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်မောဟတွေဖြစ်မှဆိုရင်အဲ့ဒါတခြားလားတော်လို့တာလားတော်လို့တဲ့သဘောပါပဲနော်ချို့ကျူပါပဲအစံကိုကြားလို့လောဘဒေါသဘောဟမာနဖြစ်မှဆိုရင်တော်လို့တာတော်လို့တာပဲအနာကိုနမ်းလို့လောဘဒေါသဘောဟဖြစ်ပါဆိုရင်လည်းပဲဒါတုံ့လှုပ်တဲ့သဘောပဲ။ဒါပြန်တုံ့လှုပ်နေတဲ့လှုပ်ရှားနေတဲ့စိတ်ကလေးဒီချမ်းသာမှလားဆင်းရဲမှလား။ဆင်းရဲပါဘူး။ဒီတော့ကပါချမ်းသာတယ်ချမ်းသာတယ်ဆိုစားမတုံ့လှုပ်ပဲနဲ့ငြိမ့်နေမှသာလေငြင်းချမ်းနေမှသာလေအေးတည်ငြိမ့်နေမှသာလေချမ်းသာသူကရနိုင်ပါလေ။
ရတာနိဗ္ဗာန်ခြံစားကသာတိဒုက္ခလို့မှတ်ရမယ်နော်နိဗ္ဗာန်ခြံစားကတခြားလားသာတိဒုက္ခလားသာတိဒုက္ခပါဗျာသာတိဆိုတာကငြိမ်ပြီးတော့အေးချမ်းပြီးတော့ခြံစားနေတယ်ငြိမ်ပြီးတော့ခြံစားနေတယ်ဒါကြောင့်နိဗ္ဗာန်ခြံစားကသာတိလက္ခဏာရှိတယ်သာတိဒုက္ခပေါ့နော်ငြိမ်ပြီးတော့ငြိမ်ပြီးတော့အေးချမ်းပြီးခြံစားနေတဲ့ခြံစားကတခြားလားနိဗ္ဗာန်ခြံစားလားဝိရိယဒုက္ခကခံစားရမှခြံစားတယ်ဝိရိယတုခကဒါပဲသူချမ်းသာနဲ့ချမ်းသာပြီးမှချမ်းသာဆိုတာမခံစားရပဲနဲ့မချမ်းသာဘူးဗျသူချမ်းသာကိုခံစားရမှချမ်းသာတယ်နဲ့ချမ်းသာခံစားရမှချမ်းသာတယ်ပြီးမှချမ်းသာခံစားရမှချမ်းသာတယ်ဆိုတော့အဲလူချမ်းသာနဲ့ချမ်းသာကြတဲ့တခြားလားဝိရိယတုခလားဒါပဲအစီကိုမြင်မှချမ်းသာတယ်အတန်ကိုကြားရမှချမ်းသာတယ်အနတ်ကိုနိုင်ရမှချမ်းသာတယ်အရာသာကိုစားတော့ရပါချမ်းသာတယ်အတွေ့အကြုံကိုတွေ့ကြည့်ရပါချမ်းသာတယ်ဆိုတော့လူချမ်းသာများချမ်းသာများတဲ့တခြားလားဝေဒိတာဒုက္ခလားဝေဒိတာခံစားရမှချမ်းသာတယ်မခံစားရရင်မချမ်းသာပါသို့တော့အဲ့ဒီခံစားရမှချမ်းသာပါတယ်ဆိုတဲ့ဝေဒိတာဒုက္ခသည်ရံကေစီဝေဒိတာသဗ္ဗတံဒုက္ခတည်းရံကေစီလောက်ဆုံးတော့ဝေဒိတာခံစားရမှချမ်းသာပါတယ်ဆိုတဲ့ချမ်းသာသည်ဒုက္ခတပိဒုက္ခသစ္စာကြီးပဲချမ်းဟာခံစားရမှာချမ်းသာတဲ့ဝိရိယဒုက္ခတွေနောက်ဆုံးတခြားလားဒုက္ခသစ္စာလားဒုက္ခသစ္စာပါဘာကြောင့်လဲမြဲမှမမြဲပဲကိုဗျာတော့ဘယ်တော့ပဲမြင်းလို့ချမ်းသာကြားလို့ချမ်းသာနားရှုရလို့ချမ်းသာပဲချမ်းသာများတော့လည်းပဲအဲ့ဒီအဲအစင်းကြီးအတန်းကြီးအနန္တကြီးအရာသာတိကမြဲလားမြဲပါဘူးဗျာဒါပေခံစားရလို့ချမ်းသာပါတဲ့ဆိုတဲ့ဝိရိယဒုက္ခတွေနောက်ဆုံးအပြည့်မှာလောက်ဆုံးကြရတော့ကြောင့်တခြားလားဒုက္ခသစ္စာအစုပ်ကြီးပဲလားဒါပေအဲ့ဒီဝိရိယဒုက္ခနဲ့ဆန်းကျင်ပဲတန်တိဒုက္ခတန်တိဒုက္ခဆိုတာနိဗ္ဗာန်ပေါ့နော်နိဗ္ဗာန်ဆိုတဲ့ဆန္ဒကတန်တိဒုက္ခအေးငြိမ်ပြီးတော့ငြိမ်ပြီးတော့ငြိမ်သက်ပြီးတော့ချမ်းသာနေတယ်ဒါပေအေးငြိမ်ပြီးတော့ငြိမ်သက်ပြီးတော့ချမ်းသာနေတာကတခြားလားနိဗ္ဗာန်ချမ်းသာလားချမ်းသာရင်မတူနော်သူချမ်းသာနဲ့နိဗ္ဗာန်ချမ်းသာတော့ပြီးတော့မရှင်ပါနဲ့။ညချမ်းသာနဲ့နိဗ္ဗာန်ချမ်းသာတော့ပြီးတော့မရှင်ပါနဲ့မတူ။သူချမ်းသာညချမ်းသာများကဘယ်လိုမှချမ်းသာလဲ။ခံစားရမှချမ်းသာတယ်။ခံစားရတဲ့ချမ်းသာမှန်သမျှတွေနောက်ဆုံးတခြားသာဒုက္ခသစ္စာသာ။ဘာတော့လဲမမြဲလို့เนาะ။ခံစားရမှချမ်းသာပါတဲ့ကိုယ်တည်းလူသားချမ်းသာများတွေနောက်ဆုံးပြန်မှာလမ်းဆုံးကြရတော့ကြောင့်ဒုက္ခကြီးပဲလို့မှတ်ရမယ်နော်အေးငြိမ်တော့အပြင်ငြိမ်ပြီးတော့အေးပြီးတော့ချမ်းသာနေတဲ့နိဗ္ဗာန်ချမ်းသာတန်တိဒုက္ခကပြည့်တယ်ပျောက်တယ်ရှိသေးလားရှိပါပါဒါကြောင့်စိတ်ဆုတဲ့တရားဒီဖန္နနာအယုံ၆ပါးရှိရာပြည့်စွားပြီးတစ်ဖြတ်ဖြတ်တုံ့လုတ်တတ်တယ်လို့မှတ်ရမယ်နော်ဒါပေမဲ့စိတ်ဆုရဲ့တရားစီငြိမ်တတ်တဲ့တရားလားတုံ့လုတ်တတ်တဲ့တရားလားဒီမျက်စိကအရှင်ကိုမြင်လိုက်ပဲတော်ထုတ်တာပဲငါကအတန်ကိုကြားလိုက်ပဲတော်ထုတ်တာပဲဘာကြောင့်လဲဒီဖြစ်ပြမချို့ရင်ဒေါသဖြစ်မယ်ဒေါသဖြစ်မယ်မောဟဖြစ်မယ်အဲ့ဒါပါလေတော်ထုတ်တာပဲနော်ဒါပေမဲ့အမြဲတမ်းတုံ့တက်တဲ့စိတ်ကိုချုပ်ချုပ်ကညေအောင်မဆုံးမှနိုင်နိဗ္ဗာန်ထမ်းသာရပါမလားဥပမာအပြင်ရေထဲမှာပျော်နေတဲ့ရေမှာပျော်မွေ့တဲ့ငါကိုခမည်းတော်ကကုန်ပါသေးပြီးသင်ထားလိုက်ပါဆိုရင်အဲ့ဒီငါးတိကတစ်ဖြတ်တည်းနဲ့အမြဲတမ်းတုံ့လို့ပြီးတော့မနေဘူးလားဖြစ်ပါပါဘုရားအေးသူ့ရဲ့ခြေစားရာကရေထဲမှာကိုဗျငါဆိုကြရေထဲမှာခြေစားတယ်ရေထဲမှာပြောတယ်ကိုယ်မဆွဲသိမ်းမိချသားမယ်ဆိုရင်ငင်းငင်းတက်တက်ရှိပါမလားဖြစ်ပါပါဘုရားတစ်ဖြတ်ဖြတ်တည်းအမြဲတမ်းတုံ့လို့နေပါတယ်အဲ့ဒီဥမာတိုင်းပါပဲကျွတ်ရဲ့စိတ်ရသည်ပဲကျွတ်ကစိတ်ကိုယဉ်ကြည့်အောင်ဆုံးပါခြင်းနဲ့အတွေ့စိတ်ကိုနိုင်ခြင်းတဲ့အတွေ့သမထဘာဝနာဝိပဿနာဘာဝနာခေါ်တဲ့ကိုယ်မှာကျင်းထလိုက်မှဆိုရင်စိတ်လေးကမနေဘူးเนาะဓမ္မတိတည်ထောင်လိုက်ထွက်သွားလိုက်ဓမ္မတိတည်ထောင်လိုက်ထွက်သွားလိုက်နဲ့ခဏခဏအပြင်ကိုမထွက်ဘူးလားဟေးသူ့ရဲ့စိတ်စားရာသူ့ရဲ့ဘုံရောကအာယု၅ပါးကိုเนาะစိတ်ရဲ့အမြဲတမ်းစိတ်စားရာကကြော်မှုရာကတခြားလားအာယု၅ပါးလားဟဲ့အာယု၅ပါးကာမဝတ္တရားကပါလေအစဲအတန်ညာရတာတွေ့ကြည့်ကြရအောင်အဲ့ဒီအာယု၅ပါးပေါ်မှာစိတ်ကမြဲတမ်းကျက်စားလို့ရှိတော့ကြောင်းအာယု၅ပါးကတိတိကဖယ်တင်ပြီးတော့အခုလိုဓမ္မလာပြီးဆယ်ချခန်းဝင်၍သ
တရားကိုညာတရားကိုရှာတရားကိုအားထုတ်တဲ့အခါမှာကဲယောဂိမြတ်ကစိတ်ကလေးညင်အောင်ဆိုပြီးတော့ထွက်လေသည်ဝဲလေသည်ရုပ်ရည်မတီထောင်ဘူးလားစိတ်ကိုမဖမ်းဘူးလားသို့တော်စိတ်ကညင်ရလားမကြခန္ဓာမကြခန္ဓာအပြင်ကိုပဲထွက်ကြည့်ရှိတယ်ဒါအာယုံရောက်လိုက်သမီးအာယုံရောက်လိုက်စိဝဥစ္စာအာယုံရောက်လိုက်တဲ့မကြခန္ဓာထွက်တော်မသွားဘူးလားအေယောဂိမြတ်ကတဏ္ဍာရီတရားတော်မှာထိုင်ပြီးဆန္ဒတော်လည်းပဲတဏ္ဍာရီမှာအပြင်ကိုစိတ်ပေါက်ဘလောက်ထွက်တယ်လဲမိခဲ့တော်အများကြီးပါရဲ့ဆရာနည်းနည်းတော့များများလားဒါပေမဲ့စိတ်စီရတရားစီအဖမ်းရခက်သားလားအဖမ်းရဇွဲလားလားအေးဘုရားကြီးခင်္ခါဝါလို့တဲ့ဆိုမဲ့ကဘုက္ကေညာတော်လည်းသူတို့တွေစိတ်ကိုယဉ်ကြည့်အောင်မနိုင်မချိန်နိုင်ခဲ့လို့သားလဲယဉ်ကြည့်အောင်မဆိုးမနိုင်ခဲ့တော်လဲစိတ်မယဉ်ကြည့်လို့သားလဲဒီနိဗ္ဗာန်ဆန္ဒနဲ့လောကေရပါရှင်းမလားဒါပေမဲ့နိဗ္ဗာန်ဆန္ဒသည်အဟုတ်ရှိတယ်တကယ်ရှိတယ်အမှန်ရှိတယ်မရှိဘူးလားရှိပါဘူးသို့တော့အဲ့ဒီအဟုတ်ရှိတကယ်ရှိအမှန်ရှိတဲ့နိဗ္ဗာန်ကိုကျုပ်တို့မရောက်တာတခြားသောလားစိတ်ကိုနိုင်အောင်မသိနိုင်ခဲ့လို့လားဟောစိတ်ကိုနိုင်အောင်မသိနိုင်လို့နိဗ္ဗာန်ဆန္ဒလောကေရပဲသို့တော့ဥက္ကမစိတ်ကိုနိုင်အောင်သိကြပဲသိကြများတော်လည်းပဲတော်တော်နဲ့ထိနိုင်မှုမလွယ်ဘူးနော်ဘုရားလည်းပဲကျူးစားပြီးတော့ထိရမှာပဲအေးထက္ကသက္ကကျင်မောင်ရသောသမသအာယုဝိပဿနာအာယုနဲ့ထိနိုင်မှာဆိုရင်နောက်ဆုံးဤစိတ်ကလေးကိုကဲထိနိုင်ထိလို့ပြောဟုတ်လားစိတ်ကိုထိလို့ရပြီစိတ်ကိုရေးကြည့်အောင်သူတူကဆုံးမနိုင်ကြမှာဆိုရင်ဒီစိတ်ရဲ့ဘုံမှာဖြစ်ပြရှုပြီးတော့ဖြစ်ပြမြင်တဲ့အတွက်လောဘတွေဒေါသတွေဘောဟာတွေမလာတော့ဘူးဆိုရင်အဲ့ဒီစကလေးစီဖြူစင်ပြီးတော့မသွားဘူးလားစိတ်ကိုထိပြီးစိတ်ရဲ့ဘောမှာသူတို့ကဖြစ်ပြရှုမှတ်တဲ့အတွက်စိတ်ရဲ့ဘောမှာဖြစ်ပြမြင်တဲ့အခါမှာလောဘတွေဒေါသတွေဘောဟာတွေမလာတော့ရင်အဲ့ဒီစိတ်ကလေးလည်းပဲလောဘဒေါသဘောဟာဆိုရအညီကြီးမလာတော့တဲ့အတွက်မကတ်တော့တဲ့အတွက်ကဲစိတ်ကလေးစင်ကြယ်မသွားဘူးလားဒီအကုသိုလ်အငြိအကျင်းမှာစင်ကြဲပြီးစိတ်ကလေးစင်ကြဲသွားရင်အငြိအကျင်းခင်းသွားရင်ဘဝစိတ်ကိုနေအောင်ထိနေနိုင်ကြရင်ဒုနနိဗ္ဗာန်သုံးသံသောချမ်းသာကိုမရနိုင်ဘူးလားဒါကြောင့်တရားကိုညာကြတယ်တရားကိုအားထုတ်ကြတယ်ဆိုတာစိတ်ကိုယဉ်ကြည့်အောင်သိမ့်ဝိအောင်ဖြူစီအောင်ထိနေလို့ပဲလို့မှတ်ရမယ်ရှင်းရောရှင်းလားတရားကိုညာကြသာကြည့်တရားကိုအားထုတ်ကြသာကြည့်ဘာကိုထိနေလို့လဲသန္တနာလှုပ်လှုပ်ရှားသောသဗ္ဗလံဇယဘောလောကီကြသောစိတ်သူတရားသည်ဇယဘောလောကီကြတဲ့စိတ်သူရဲ့တရားဟာလေမကောင်းတဲ့အာယုမှာအမြဲတမ်းမွေကျော်တတ်တဲ့စိတ်သူရဲ့တရားသည်မြတ်တော်အဖေမကောင်းတဲ့အာယုအပေါ်မှာလည်းမမွေကျော်တတ်ဘူးလားဒါပေစိတ်သူတဲ့တရားသည်ဆုသာမှာဆိုရင်မကောင်းတဲ့အာယုအပေါ်မှာလည်းမွေကျော်တတ်သောကြောင့်စိတ်သူကစိတ်ကိုထွတ်ထားပဲဆိုရင်နိဗ္ဗာန်ချမ်းသာရနိုင်ပါမလားဖန္ဒနာသဗ္ဗလစိတ်ံဖန္ဒနာသဗ္ဗလစိတ်ံဒုရခံစိတ်စုရတရားသည်စောက်ကြောက်နိုင်ခဲ့သည်ဟုတ်လားစိတ်စုရတရားသည်စောက်ကြောက်ဖို့လည်းပဲကဲမနာမမခေယုံလားစိတ်စုရတရားသည်ဒုနိဝရယဟေးဟိုဒီဒီမတော်ပါနဲ့သူကတားကြတော့လဲတားဖို့လွယ်ပါမလားဓမ္မတုံ့နှုတ်တတ်တဲ့လျှက်ပေါ်လောတိတတ်တဲ့စောက်ကြောက်နိုင်ခဲ့တဲ့တပည့်နိုင်ခဲ့တဲ့စိတ်ကိုကျုပ်တို့ကသမထဝိပဿနာဘာဝညာဉာဏ်ပညာနဲ့ကျူးစားပြီးတော့ထိကြမယ်သိကြမယ်ဆောက်ရောက်ကြမယ်ဆိုရင်စိတ်ရင်ကျေးသွားမယ်စိတ်သိမ်မွေ့သွားမယ်စိတ်ဉာဏ်သွားမယ်ဆိုရင်ကဲဒုနနိဗ္ဗာန်သုံးဏတော့ချမ်းသာကိုမရနိုင်ဘူးလားဒါကြီးလောကကြီးမှာခန္ဓာ၅ပါးရှိတဲ့အနေနဲ့ကျုပ်ဉာဏ်၅ပါးရှိတဲ့အနေနဲ့ခေါင်းဆောင်ကတရားသာစိတ်သာဒါပဲအပယ်၄ပါးရောက်ကြလဲစိတ်ကြောက်ရောက်တာပဲသူပြင်းတာဒီရောက်တာလည်းပဲအေးကျုပ်တို့ကစိတ်တို့လိုက်ပြီးဘုဒ္ဓတာဘုညာဥစ္စာကိုသူကအရာပြမှမူကြပြောတည်တည်တောင်းချကြပါဆိုရင်စိတ်တို့လိုက်ကြပါဆိုရင်ဒီပုဂ္ဂိုလ်ကြီးတခြားရောက်ပါလားအပဲကြပါလားဒါပေစိတ်ရဲ့အလိုလိုက်ပြီးရောအေးသူ့အတ္တသူ့အတ္တသူ့ဥစ္စာကိုသူ့အရာပြမှတဲ့အတွေ့အပဲလေးပါရောက်သွားသာသည်တခြားကြောင့်ရောက်တာလားမကောင်းတဲ့စိတ်ကဘုရားလားတခါဒါနကုတုတိကြကုတုပြုရသောကြောင့်သူပြင်းနှပ်ပြီးခေါ်တဲ့သူကတိဘဝရောက်သွားတာလဲတခြားလားကောင်းတဲ့စိတ်ကဟုတ်လားလားတခါသမထကိုတိကြတဲ့အတွေ့ဇန်နေပါရိယရှိပြီးစကားလားမြမပြီးရောက်သွားတာဒီတခြားသ
တခြားသာသာဇံစိတ်ကဟုတ်လားလားတရားကိုကြည်ညာကျူးစာဘောမြအာထုတ်တဲ့အတွက်မညာဖုန်ညာရသွားမယ်ဆိုရင်အဲ့ဒိဗ္ဗံဆန်းစာကိုတခြားကဟုတ်လားလားမက်စိတ်ဖို့စိတ်ကဟုတ်လားလားဒါပဲအပယ်လေးပါးဟုတ်လားလဲစိတ်ပဲလူပြည်နဲ့ပြည်ပို့တာလဲစိတ်ပါဘုရားဇမပြည်ပို့တာလဲပဲစိတ်ပါဘုရားဒိဗ္ဗံပို့တာလဲပဲစိတ်ပါဘုရားဒါပဲစိတ်ဒီအမနာမှအရေးကြီးပါလေဒီမကြည့်ဘူးလားသာသာပြတ်စွာရာကစိတ်တင်တာနေတိလောကောလောကောလောကကြီးကိုစိတ်တင်တာစိတ်ဒီဝစိတ်ကနေတိဆောင်ရနေဤစိတ်ကလောကကြီးကိုဆောင်နေတာအပင်ကြတာလဲစိတ်ကြောင့်လူပြည်ကြတာလဲစိတ်ကြောင့်နတ်ပြည်ကြတာလဲစိတ်ကြောင့်ဇမပြည်ကြတာလဲပဲနိဗ္ဗာန်ကြတာလဲပဲဟောတလောကလုံးကိုဟေးဥစည်းခေါင်းဆောင်အနိအပင်ဆောင်ရနေတာကတခြားလားစိတ်သာစိတ်တင်တာပရိကတ်တည်းစိတ်ကတ္တဝါဒီကိုအပယ်လေးပါးရအောင်ဆွဲငင်တယ်လူပြည်နာပြည်ရအောင်ဆွဲငင်တယ်ပြမပြည်ရအောင်ဆွဲငင်တယ်နိဗ္ဗာန်ရအောင်လည်းပဲဒါပဲလူပြည်နာပြည်ပြမပြည်ရအောင်တခြားကဆွဲငင်တာသာကုသိုလ်စိတ်တိကဆွဲငင်တာလားအပယ်လေးပါးကြအောင်တော့အကုသိုလ်စိတ်ကဆွဲငင်တယ်ဆိုရောစိတ်ထုတဲ့တရားသည်ဆွဲငင်တတ်တဲ့သဘောလည်းမရှိဘူးလားစိတ်သာဧကဓမ္မသာစိတ်ဆိုတဲ့သုခတော်တရားဤဝဇာအလိုနိုင်ငံတို့အနွားကိုလိုက်ကြရသည်လောကမှာရှိသောတတ္တဝအလုံးကြီးစိတ်လိုတို့လိုက်ကြရသည်နော်မလိုက်ရဘူးလားဒါပေတတ္တဝမဏိမြသည်စိတ်လိုလိုက်ကြရသည်ဆိုပြောသူတို့ကကိုယ့်ရဲ့သံသမာမကောင်းတဲ့စိတ်ကြီးမဖြစ်စေဘဲနဲ့ကောင်းတဲ့ကုသိုလ်စိတ်ကြီးကောင်းတဲ့သမထစိတ်ကြီးကောင်းတဲ့ဝိပဿနာစိတ်ကြီးကောင်းတဲ့မစိတ်ကြီးဖစိတ်ကြီးရအောင်ကျူးစားကြပါဆိုရင်နောက်ဆုံးသိက္ခာထမ်းတာမရနိုင်ဘူးလား။ဒါဖြင့်စိတ်ကိုနိုင်အောင်ထိန်းနိုင်ရင်ပဲရောက်မယ်။စိတ်ဓာတ်သန္တာသုခဝဟံဘေခိုယေယံတို့ဤသာစိတ်ကြံဤစင်တို့ရဲ့ဖတ်တရားနှလုံးသားမှာကြည်အောင်နေတဲ့စိတ်ကလေးကိုဉာဏ်ဉာဏ်ရင်စီအောင်ဆုံးမနိုင်ကြပါဆိုရင်ဉာဏ်ဉာဏ်သိမှုရောဆုံးမနိုင်ကြပါဆိုရင်ဒါသာဖြူစင်အောင်စောင့်ကြနိုင်ကြမှာဆိုရင်သူကဝါဇုဏနိဗ္ဗာန်တောင်းတသောခြံသာကိုအဝေတိရွတ်ဆောင်နိုင်ပါသည်လို့ဘုရားဆိုဟောကြားဆက်ခဲ့သောကြောင့်အရေးကြီးဆုံးကတခြားသာစိတ်ကိုနိုင်အောင်ထိနိုင်ဖို့လားဘယ်လိုပဲဒီဝါရကြဘယ်လိုပဲသာသနာနဲ့ဂျုံဂျုံစိတ်ကိုနိုင်အောင်မသိနိုင်ရင်မညာဘုညာနိဗ္ဗာန်ကရကုန်မရပါဘူးနော်ဒါကြောင့်ဇူစားပြီးတော့စိတ်ကိုနိုင်အောင်ထိကြပါအပြင်ဘက်ကိုမကြခန္ဓာမရောက်ပါသေးနဲ့နော်ဒီကျူစာပါစားတဲ့တတိဉာဏ်ပညာသင်ညာဝရိယတရားသင်တဲ့စိတ်ကိုနှံအောင်ထိန်းကြတဲ့အတွက်စိတ်ကိုနှံအောင်ထိန်းနိုင်ကြမယ်ဆိုရင်လူချမ်းသာညာချမ်းသာပြည့်နိဗ္ဗာန်ချမ်းသာကိုယ်တိုင်ရောက်နိုင်တဲ့အတွက်အရေးကြီးဆုံးကတခြားသာစိတ်ကိုနှံအောင်ထိန်းနိုင်ဖို့လားဒါဝင်လောကမှာအပယ်လေးရောက်ကြရတဲ့အဲဒီကြားကြရတဲ့ပရိစ္ဆံဘုံဝါလေးရောက်ကြရတဲ့အတူရေကေဘုရားရောက်ကြရတဲ့ဆိုရအဲ့ဒါတရားသာစိတ်ကြဖို့ရလားစိတ်ကြဖို့ရပါဘူး။နွားဖြစ်ကြရတဲ့ဝက်ဖြစ်ကြရတဲ့ခက်ဖြစ်ကြရတဲ့ဆိုရတရားသာစိတ်ကြဖို့ရလားစိတ်ကြဖို့ရပါဘူး။ဒါပေမဲ့မကောင်းတဲ့စိတ်ကမကောင်းတဲ့ဌာနဖို့မယ်။ကောင်းတဲ့စိတ်ကကောင်းတဲ့ဌာနဖို့မယ်။မက်စီခိုစိတ်ကစိတ်ကြဖို့ရပါဘူး။စိတ်ကဖို့မယ်ဆိုတော့ကျေကျေကသိဗ္ဗံဌာနလိုချင်ရကြပါတဲ့ဘုရားဆိုရင်ကိုယ့်ရဲ့တဏ္ဍာမှာမက်ဆေ့ဖို့စိတ်တွေရအောင်ယူစားကြရမယ်။ဒါပေမဲ့ဤကမ္ဘာလောကကြီးမှာအကောင်းဆုံးထိန်းသိမ်းဖို့ကတခြားလားစိတ်သာ။ဟေးစိတ်ကိုမထိန်းနိုင်တဲ့အတွက်ဘယ်လိုဒုက္ခရောက်တယ်။စိတ်ကိုထိန်းတဲ့အတွက်ဘယ်လိုချမ်းသာဒုက္ခရသွားတာဘယ်လိုလဲဆိုတော့ရှင်မေဂိယယဟန်လို့မှတ်ရမယ်နော်။အခါတဝါမြတ်စွာဘုရားကစာလိကပြုစာလိကတောင်မှာမြတ်တာရွှေပြုတ်တည်းတုံးနေတယ်မှတ်ရမယ်နော်။အေးပြဆိုဗျာကစာလိကမျိုးစာလိကတောင်းအဲ့မှာတနေ့တုံးနေတဲ့ခိုက်တာရှင်ဘိကိယယဟကအဲ့ခါမှာဘုရားရှင်ရဲ့လှုပ်တွေးယဟလို့မှတ်ရမယ်နော်ပြဆိုဗျာပထမဘောဓိခေါ်တဲ့ဝါ20မပြည့်ခင်တော့ဒီမှာအလှုပ်တွေးကြအမြဲတမ်းမရှိပါတခါတလေရှင်သာကိကြကလှုပ်တွေးလိုက်တခါလေရှင်မေကိယလှုပ်တွေးလိုက်တခါလေရှင်ဥပါဝနာကလှုပ်တွေးလိုက်နဲ့အလှုပ်တွေးကြအမြဲမရှိဘူးလို့မှတ်ရမယ်နော်ဝါ20ပြည့်ပြီကာသကမှာရှင်အာနန္ဒာတိမြတ်စွာဘုရားရဲ့အမြဲတမ်းအလုတ်တွေးလို့မှတ်ရမယ်။ခုကမှာရှင်မေခိယအဖြစ်ကြတဲ့အတွက်ရှင်မေခိယယဟန်ကမြတ်စွာဘုရားကိုကြိုးတွေးနေပြန်ခိုက်တာမှာပဲ။တန်ဒီသောအခါမှာရှင်မေခိယယဟန်ကမြတ်စွာဘုရားကိုခွင့်ပါတယ်။မ
ာသာပါရှင်ဘုရားမာသာပါရှင်ဘုရားဒီကြောဒီဇန်တုအမိရှိတဲ့ရွာတွင်းတို့ဆောင်းကန်ကြွခြင်းပါတယ်ဘုရားခွင့်ပါအောင်လားခွင့်မပါအောင်လားမာသာပါရှင်ဘုရားဒီကြောဒီဇန်တုအမိရှိတဲ့ရွာတွင်းတို့ဆောင်းကန်ကြွခြင်းပါတယ်ဘုရားတို့လျှောက်တော်မြတ်တော်ဘုရားကเอเมนตั่วบ่ลูกคุยได้คํามาแก่ศีลเมกิยายันดิฌานตุยวาด้วยสังฆาไม่จั่วอูล่ะสังฆาจั่วพี่สังฆีบาดิพ้นไปวิจาคํามาศีลเมกิยายันก็จองจ้อเปียไม่จั่วเว้ยเด้เอไอ้ฌานตุยวาเนี่ยมณีมวยกิมิกาลามีชื่อแต่มิกาเลยชื่อเด้ลูกหมายามั้ยเนาะฌานตุยวาเนี่ยอนิปามากิมิกาลามีชื่อแต่มิตรคู่ไม่ชื่ออูล่ะไอ้ศีลเมกิยายันกาไอ้นี่กิมิกาละอมีชื่อแต่มิกานะเบ้อัญญาภีล้างจอดตัวแต่คําว่าไม่จาเกมาไปศีลน่ะมาฉิ่งยินแต่ไอ้อาวาสาก้องแต่ง่ายๆแต่ลูตุ4บากิสิทธิ์แต่อุยินตะคู่ตุ้ยอ่ะไม่ได้โหลหมายามั้ยบาอุยินไม่อ่ะบาดิฉิ่งยินแต่เอจันแต่ลูตุ4บากิสิทธิ์ไอ้อาวาสาเนี่ยปิสงจะแต่อุยินตะคู่ตุ้ยอ่ะတော့ရှင်မေကြီးရရကစဉ်းစားတယ်။ဟောအိညာဣဒံကတိပဒါနအလုဝိပဿနာလုကိုအထုတ်လို့တဲ့ယောဂုများအနေနဲ့မနာမတင့်တော်တဲ့နေရာပဲလို့မစဉ်းစားဘူးလား။စဉ်းစားပါဘူး။ဒီစိတ်ချင်းတဲ့အိချမ်းတဲ့ငြိမ်းချမ်းတဲ့အိအဝါဒပြည့်စုံတဲ့တရားဥရင်တွေ့တော့အလဝတိချမ်းပဒါနတိကသပဒါနာယာဟောဤတရားဥရင်ဒီဝိပဿနာပဒါနလုကိုအထုတ်လို့ရယောဂုများအနေနဲ့မနာမတင့်တော်တဲ့နေရာပဲလို့မစဉ်းစားဘူးလား။ဒါကြောင့်စကားသမားတွေတရားသမားအထုတ်တဲ့ခါမှလည်းပဲအာဝါဒတပ်ပါရကအရေးကြီးတယ်နော်။ဆင်ញင်မှုလည်းရှိရမယ်။အေးအာဝါဒနဲ့ပြည့်စုံရမယ်။အေးချမ်းမှုလည်းရှိရမယ်။အေးဤကဲ့သို့အာဝါဒတပ်ပါရပြည့်စုံပါဆိုရင်မြန်မြန်ဆန်းဆန်းတရားမရနိုင်ဘူးလား။တရားသမားရှိမှပဲရှိမှညာတော့လည်းပဲအာဝါဒတပ်ပါရမရှိပဲနဲ့ဒီကတည်းကဘူးစုရတဲ့စုအေးအာဝါဒမရှိအာဝါဒတပ်ပါရမရှိဘူးပေါ့နော်။အဲ့လိုအာဝါဒသဗ္ဗာယပါမရှိခဲ့သောဒီကိုစိတ်နှပြမငြိမ်းချမ်းနိုင်တဲ့အတွက်တရားသမားအတုပ္ပိအတုညာတော်လည်းမညာခွင့်ညာမရနိုင်ပါဘူး။ဒါကြောင့်တရားသမားရှိမှတဲ့ခံပါလားအာဝါဒသဗ္ဗာယအဲ့အာဝါဒနဲ့ပြည့်စုံတဲ့ငြိမ်းချမ်းတဲ့အိဇာနဲ့ဇူတူလေးပါကိစ္စတဲ့နေရာဌာနရှိဖို့ရည်မကြီးဘူးလား။ဒီဤကဲ့သို့ရှင်မေကြီးရဟန်းဒီဟောဤနေရာဤဌာနသည်ဇူတူလေးပါလက်ကိစ္စတဲ့အဲ့အာဝါဒနဲ့ပြည့်စုံတဲ့ဣညာဣဌာနမှာတကယ်ဆိုများဘုရားရှင်ကခွင့်ပြုမှာဆိုရင်ငါလာပြီးတရားတော်မှာအထုတ်မယ်လို့ဆုံးဖြတ်ချက်ချပြီးရင်ညဇောဘိယသံပါပြန်ကြွားမသွားဘူးလားဒီညဇောဘိယသံပါရောက်တဲ့အခါမှာရှင်မိကရန်ကဆောက်ထားတယ်ဘာလို့ပါရှင်မယအရှင်မယရဲ့ခွင့်ပြုချက်အရာဒီကျော်ဒီဇာတုရွာရွေးဆိုဆောင်းခံကြွားခဲ့ပါတယ်ဘုရားဆုံးဖို့မိကအခါမှာကိမိကာလအမိရှိတဲ့မြေကနဝေကိုအညာပြေလမ်းလျှောက်တော့ပါသေးဖုရားခွရောက်တဲ့ခါမှာတေယဥယင်ကအမနာမအီးချမ်းတဲ့ငိမ့်ချမ်းတဲ့အတ္တမလကင်းစိတ်တဲ့တေယဥယင်တွေ့ရတော့ဟောအိန္ဒိယအီးချမ်းသားကိုငါလာပြီးတော့တရားသမားအထုတ်မယ်မြတ်စွာဘုရားကခွင့်ပြုမြတ်ဆိုရင်ဤတေယဥယင်ငါတော်ပါလိလာပြီးတရားအထုတ်မယ်လို့ဒီကျော်စဉ်းစားမိပါတယ်ဖုရားတတ်ကြောင့်ဘုရားရှင်များဒီကျော်ကိုအဲ့ဒီတေယဥယင်မှာတွားပြီးတော့တရားအထုတ်ခွင့်ပြုပါဖုရားလို့ကဲခွင့်မသားဘူးလားဒီတော်ကိုသေဥယျာဉ်မှာသွားပြီးတော့တရားအားထုတ်ခွင့်ပြုပါဘုရားလို့ရှောက်ထားတော့ပြတ်စောဘုရားကစေတမေကြီးယာငါဘုရားကိုပြုစုလုပ်ကြည့်မယ်ယဟန်နောက်တာမလာမချင်းသင်မသွားပါနဲ့အိုးမကြောက်ဘူးလားမကြောက်ပါဘူးသင်သွားရင်ငါဘုရားမှာတဝါးစီဖြစ်နေတယ်ငါဘုရားမှာပြုစုလုပ်ကြည့်မယ်ပုဂ္ဂိုလ်မရှိဘူးဒါကြောင့်နောက်တာပြုစုမယ်ယဟန်တပါမယောမချင်းသင်မသွားပါနဲ့အိုးလို့ဘုရားရှင်ကတရားတော်လက်ရှင်မေရိယာယာကမလာပါရှင်ဘုရားရှင်ဘုရားမှာတော့ပြုဝဲကိစ္စခင်ဗျာအကုန်လုံးပြုပြီးပါပြီခင်ဗျာဘာမှပြုဝဲကိစ္စမရှိတော့ပါဗျာကြည့်ရောပါတော့ပြုဝဲကိစ္စတွေအများကြီးကြာမှသိတယ်ခင်ဗျာတတကြီးကျော်ကိုတရားအားသွားအထုတ်ဖို့အရှင်ဘုရားခွင့်ပြုပါခင်ဗျာလို့မချောဘူးလားမှန်ပါပါခင်ဗျာမှန်ပါပါရှင်ဘုရားအရှင်ဘုရားမှာတော့ပြုဝဲကိစ္စခင်ဗျာအကုန်လုံးပြုပြီးပါပြီခင်ဗျာညဆောဘုရားဒီတရားပြုပြီးတဲ့ခြင်းငါကာလကသောက်ပြီးပြုဝဲကိစ္စရှိသေးလားပြုဝဲကိစ္စခင်ဗျာအကုန်လုံးပြုပြီးပါပြီဘာမှနောက်ကျပြုရင်းစရာကိစ္စမရှိတော့ပါဒါကြောင့်အရှင်ဘုရားကတော့ပြုဝဲကိစ္စမှန်တယ်ဗျာအကုန်လုံးပြုပြီးစားဖြစ်တဲ့အတွက်အရေးကြီးပါဘုရားဒီရောမှာတော့ပြုဝဲကိစ္စခင်ဗျာရှည်သေးတဲ့အတွက်ဒီရောကိုအဲ့ဒီတဲ့ဥယျာဉ်မှာသွားပြီးတရားအားထုတ်ဖို့အရှင်ဘုရားခွင့်ပေးပါဘုရားလို့ညစ်ကြေးမြတ်မရှာဘူးလား
ကပင်းချောင်းများတော်လေဖုရားကကြားပါသေးမတော်ပါနဲ့ဦးသို့တော်လေရှင်မေကြီးကရက်ကတုံညင်တုံကထပ်ပြီးတော့ချောင်းရတဲ့ခါမှာကဲစိတ္တမကြီးရာမိကတုံညင်တုံကတရားအထုတော်မယ်တရားတော်မှာအထုတော်မယ်လို့ထပ်ကစားကတောင်းပါနေတော့ငါဖုရားဘယ်လိုရောက်ရမလဲမင်းသွားရင်သွားပြီတော့လို့ဖုရားရှင်ကတုံညင်တုံကခွင်တောင်းတဲ့အခါကြကားမှာတရားအထုဖို့ခွင့်ပြုလိုက်တယ်လို့မှတ်ရမယ်နော်ဒါပေရှင်မေကြီးရရန်ကလည်းဆိုဘုရားကိုဟေးဘယ်နှကတောင်းပါမှမြတ်စွာဘုရားကခွင့်ပြုလိုက်ပါလေ။ဘာသွားလုပ်ဟုပါလေ။တဲ့ဥယင်သွားပြီးတရားအထုတ်ပါမယ်ဘုရားခွင့်ပြုပါခွင့်ပြုပါလို့ဘယ်နှကျင်းတောင်းပါရပါလေ။ဟေးသုံးရင်သုံးကတောင်းပါတဲ့ခါစကားမှာစေတမကြီးရမင်းကတရားအထုတ်တော်ဘုရားစီအဘိယစီလို့ထပ်ကသက်ကသုံးရင်သုံးကတောင်းပါမှတော့ငါဘုရားတားလို့မရဘူးတားလို့မဖြစ်ဘူးမင်းသွားခြင်းသွားပြီတော့လို့ခွင့်မပေးလိုက်ဘူးလားဘက်ကရှင်ဖေကြီးရရန်ပေါ်တော့ကဲတရားသမားတွေလည်းပဲဟောဒီမုတ်ကုတ်ဝိပဿနာအဖွဲ့ကြီးမှာဆယ်စကားလာပြီးတော့ဝင်တော့မှဆိုရင်ဆံရဆံရခွင့်မတောင်းခဲ့ရဘူးလားတောင်းခဲ့ရတာပေါ့ဘယ်နဲ့ချင်းတောင်းခဲ့ရလဲဆက်ကဆက်ကပါဖေဟာဟုတ်လေဘယ်စကားတောင်းဝင်ခဲ့ရလဲเออအတေးကြီးငါသွားပြီးအတုပြရစေအခွင့်ကတင်တော့သွားပြီးအတုပြရစေလို့ဒီကြိမ်ညအတုတဲ့သူလည်းပါမှာပဲနှစ်ကြိမ်ခွင်းဆောင်တဲ့သူလည်းပဲတောင်းရင်တော့ခွင်းတော့မှလာတဲ့သူလည်းပဲရှိဥပါပဲသို့တော့ဘယ်နှကပဲတောင်းပါတောင်းပါဇမောင်ရောက်လာပါပြီဟုတ်လားမကြောက်ဘူးလားအဲ့လိုတောင်းရင်တော့တောင်းပါတဲ့ခါသက္ကမဘုရားရှင်ကခွင်းပေးလိုက်တဲ့ခါမှာကဲရှင်မကြီးရရန်ဒီအဲ့ဒီငြိမ်းချမ်းတဲ့အေးချမ်းတဲ့အေးအဝါသာကောင်းတဲ့တဲ့ဥယျာဉ်ကြွမလာဘူးလားဒါနဲ့တဲ့ဥယျာဉ်ရောက်တော့အေးအဝါသာကောင်းတဲ့တဲ့ဘေးရဲ့ရင်မှာရှင်မိကြီးကယဟန်ဒီတပါးဒီစိတ်ကိုထိနေပါလေထွက်လေသိဝင်လေသိထွက်လေသိဝင်လေသိလို့ပြောထွက်တာစိတ်ကိုမထိဘူးလားဟောရှင်မိကြီးကယဟန်ဒီတဲ့ဥယျာဉ်ရဲ့အတွင်းမှာတဲ့ဘေးကြီးရဲ့ဘေးရဲ့ရင်မှာတဘာဒီအာနာပါနကမ္မဋ္ဌာန်းစီရာ၍စိတ်ကိုထိမ့်မြင်ထင်ရတော်လည်းပဲစိတ်ကိုထိလို့မရဘူး။နောက်စိတ်ကိုထိလို့မရဘဲနဲ့ရှင်မေကြီးရရဟန်းရဲ့တဏ္ဍာမှာကာမဝိတ္တတိဝင်လာတယ်။နံပါတ်၁။နှိမ့်နံပါတ်ကဗျာပါဒဝိတ္တတိဝင်လာတယ်။သုံးနံပါတ်ကဝိညာဝိတ္တတိဝင်လာတယ်။ဝိတ္တပထမလည်းဥပါကဆိုကြကာမဝိတ္တေ။ဗျာပါဒဝိတ္တေ။ဝိညာဝိတ္တေဝိညာဝိတ္တေခဗေ၅ပြအယုံကာမဂုဏ်နဲ့ပတ္တပိကျန်စည်းစားကြတခြားလားကာမဝိတ္တလားကာမဝိတ္တေသဘာဝတ္တဝါဒီကိုတပ်ဖြာလို့တဲ့အကျန်းစည်းကတခြားလားဗျာပါဒဝိတ္တလားကာမဝိတ္တေအတ္တဝါဒီကိုညှင်းဆဲလို့တဲ့အကျန်းစည်းကတခြားလားဝိညာဝိတ္တလားဟောရှင်မေကြီးရယန္တိမညာဖွညာရဖို့ရအတွဲတဲ့ဥယျာဉ်အတွဲမှာအာနာပါနကမ္မတာစီးပြားပြီးတရားမှာအတုပြီးအတုညာတော်လည်းပဲကဲစိတ်ကိုထိမ့်လို့ရရလားမရပဲနဲ့ဘာကြီးဝဲနေလဲကာမဝိတ္တေရပါကြဝိတ္တေဝိတ္တဝိတ္တေဘယ်နှပါဝင်လဲဒီဒီကဲဆိုစိတ်ကိုနေအောင်မထိမ့်မနဲ့ထိမ့်မရပဲနဲ့ကာမဝိတ္တေရပါကြဝိတ္တေဝိတ္တဝိတ္တေဝဲသားတဲ့ခါမှာရှင်မကြီးကရကဩတက်ပြီးအောင်စရာကောက်ပါလားငါဒီတသာတရားတက်တဲ့နေရခံခဲ့တယ်တကယ်စင်ကြဲနဲ့ဘုရားကိုအားထုတ်တယ်။ဒီကဲဆိုစင်ကြဲကြဲရဟပါဝင်ပြီးတရားတော်မှာအားထုတ်ပြီးအားထုတ်ညတော်လည်းပဲငါရဲ့သံဃာမှာမကောင်းတဲ့ဝိတ္တတိဝိညာပါလား။ဝိညာပါလား။တဲပြီးကြအောင်စရာကောင်းပါလားဆိုပြီးကားလာကဲဆက်ပြီးတရားအားထုတ်လို့ဖြစ်ပါအောင်မလား။ဖြစ်ပါဘူး။ဒါကြောင့်လားသူ့စိတ်ကိုနိုင်အောင်မထိန်နိုင်လို့လား။အာနာပါနကမ္မစံစီးပြန်းပြီးတော့စိတ်ကိုနိုင်အောင်ထိန်ပြီးထိန်ကြတော်လည်းပဲထိန်လို့မရပဲနဲ့အကုသိုလ်ဝိတ္တသုံးပါးကဝင်လာတော့တရားအထုတ်ဘယ်ဖြစ်ပါတော့မလဲ။ဒါပေမဲ့တရားအထုတ်ရင်းနဲ့အကုသိုလ်ဝိတ္တသုံးပါးဝင်လာတာဒီတခြားသာရှင်မေကြီးရဟန်းသာ။အေးယောဂိဗျာကတော့ဝင်မှာမဟုတ်ပါဘူးနော်။အေးယောဂိဗျာကတရားသမားရှိမှတဲ့ခါမှာဘာဝိတ္တမှဝင်တော့ဘူးလို့ဟောဗျာကယုံကြည်ပါလေ။ဝိတ္တမြဝင်သေးလား။ဟောယောဂိဗျာကတရားသမားကိုကျူးစားတဲ့ခါမှာသာအာယောသမိအာယောစီဝါယီအာယောဆိုတဲ့ကာမဝိတ္တလည်းပဲဝိညာဉ်မဝင်ပါပါမဝင်ပါဘူးနော်တတဝလေးကြီးကိုဇဘိုးဒီပွဲစစ်ကြီးကိုသတ်တို့တဲ့ဗျာပါဒဝိတ္တလည်းပဲဝင်မှာမဖြစ်ပါဘူး
မဝင်ပါဘူးနော်တတ္တဝါလေးတွေကိုရှင်းစေလို့တဲ့ဝိညာဉ်တော်တဲ့လည်းမဝင်ပါဘူးတော့ကြပါပြီရဲ့တော့ကြပါပြီရဲ့အေးယောဂိသကတရားဓမ္မရှိမှတဲ့ခါမှာကာမဝိတ္တလည်းမဝင်တော့ပါဘူးဖေဟာဗျာဇဝိတ္တလည်းမဝင်တော့ပါဘူးဖေဟာဝိယဟိန္ဒဝိတ္တလည်းဝင်တော့ပါဘူးဆိုရင်ကဲယောဂိမြတ်ကချိန်မီကိယာယဟန်တဲ့သာတယ်မသာဘူးလားပါဒီမဝင်လို့လေကာမဝိတ္တရပါစာဝိတ္တဝိညာဝိတ္တတိမဝင်လို့ဒါကြောင့်သာတယ်ပြောတာပါဒါပေခမရုကရှင်ဘုရားတရားဓမ္မရှိပါစဉ်ခါမှာဘဝိတ္တမှာလောကဝင်တော့ပါဘူးဆိုတော့ကဲခမရုကရှင်မေကိယရဟန်းတယ်မသာဘူးလားသာပါတယ်တဏ္ဍာရီတော်ခြင်းပေါ့နော်အေးယောဂိများကတဏ္ဍာရီတော်ခြင်းမှာသာပင်သာများတော်လေးပဲတရားလည်းဖြုတ်ပါရောလာကုန်ပြီလာကုန်ပြီကာမဝိတ္တကလာလိုက်ပြောပါသဝိတ္တကဝိညာဝိတ္တကဒါပေတရားဓမ္မရှုမှတ်ပဲရှုမှတ်냐တော့လည်းပဲဖြစ်ပြမမင်းသာဒီမှညာဘုညာမရသာဒီတခြားသာလားဝိတ္တသုံးပါးကနှိစ္စတယ်လို့လားဒါပေတရားဓမ္မရှုမှတ်တဲ့ခါမှာအဲ့ဒီဝိတ္တသုံးပါးဒီအမနာမကြောက်เสียကောင်းတယ်နော်ကြောက်เสียမကောင်းလားကာမဝိတ္တဆိုတာတခြားသာလောဘလားလောဘပါပါဘုရားဝိတ္တကတခြားသာဒေါသလားဒေါသပါပါဝိညာဝိတ္တကတခြားသာမောဟလားမောဟပါပါဩယောဂိများကခန္ဓာမညာစပ်ပြီးတော့တရားကိုချွတ်မှတ်ပြီးချွတ်မှညာတော်လည်းပဲအေယောဂိများကနှစ်နံပါတ်ွယ်ထဲမှာခန္ဓာငါးပါးနဲ့ရှင်တွဲပြီးချွတ်မှတ်ပြီးချွတ်မှညာတော်လည်းပဲချွတ်မှတ်လို့မရဘဲနဲ့ကာမဝိတ္တလောဘဝိတ္တဝိဇ္ဇာဝိတ္တဆိုကြသုံးနာပအကွက်ပေါ်လာရင်နိဗ္ဗာန်ရမှာလားဇာတိဗျာရမှာလားဒါပေတို့တို့အာလုံးမညာဘုညာရဝရအတွက်ကျူးစားကြပဲကျူးစားကြညာတော်လည်းမညာဘုညာမရဘဲနဲ့ဇာတိဒီသက္ကတကရစီရတာတခြားကြောင့်လားကိုယ်စိတ်ကိုနိုင်မမထိုင်နိုင်လို့လားတဘောကဘာရရလားဒါပေယောဂိများကတရားကိုရှုမှတ်ရစဉ်ခါမှာကာမဝိတ္တဗျာပါဒဝိတ္တရဲ့ဝိဇ္ဇာရင်လက်မခံမနဲ့ဖြစ်ပြရှုပြီးတော့ဘယ်ရမယ်ဟုတ်ကဲ့လားကာမဝိတ္တဝိညာယေဈာဘာဇဝိတ္တဝိညာယေဝိဇာဝိတ္တဝိညာယေဟေးကိုယ့်ရဲ့သံသမာဘယ်ဝိတ္တပဲဝင်ဝင်ဖြစ်ပြပဲဖြစ်ပြပဲဖြစ်ပြပဲလို့ရှုမှတ်ကြမယ်ဆိုရင်ဝိညာသုံးပါးကဖြစ်ပြဉာဏ်ဉာဏ်ကဝိညာသုံးပါးကဉာဏ်ဉာဏ်ကအေးဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ကဲအောင်ရှိမှနိုင်ကြမှာဆိုရင်ကဲယောဂိများရဲ့သံသမာဝိဇ္ဇာသုံးပါးကဝိဇ္ဇာအဖြစ်နဲ့အမှုမထမ်းတော့ဘဲနဲ့ဖြစ်ပြဲအဖြစ်နဲ့အမှုထမ်းသွားမှာဆိုရင်ကဲနိဗ္ဗာန်ကိုကပ်ွယ်ပါအောင်မလားဒီရှင်မေကြီးရရန်ကဆရာသမားနဲ့ကင်းကွာပြီးဒီကဲဆိုဝိဇ္ဇာသုံးပါးဝင်လာတဲ့အခါမှာဖြစ်ပြဲမရှိတတ်တဲ့တွေ့မျက်စောပြာသံပါပြန်ပြီးတော့ကြွသွားတယ်လို့မှတ်ရမယ်နော်ဒါဝင်တင်ညာမှာအကုသိုလ်ဝိတ္တသုံးပါးရဲ့အပြစ်ဒီကလည်းရှိသေးတယ်နော်ညတော်ဗျာကအစဉ်တို့ရဲ့သဏ္ဍာန်မှာကာမဝိတ္တဝင်လာရင်ကာမဝိတ္တကိုဘိခွေအန္တကြရနော်ကာမဝိတ္တဝင်လာရင်ကောင်းအောင်လည်းလုပ်မယ်ကာမဝိတ္တကလေအန္တကြရနော်ကောင်းအောင်လည်းပဲလုပ်မယ်ကောင်းအောင်လည်းပဲအဆက်ကုကြရနော်ဉာဏ်မျက်စိကောင်းအောင်လည်းပဲအာဏန္တကြရနော်ဉာဏ်ပညာကောင်းအောင်လည်းပဲဒီညာမရှိကောင်းအောင်လည်းပဲလုပ်မယ်ညာပညာမရှိအောင်လည်းပဲအဲဝိကတပ္ပတိကိုဆဲအောင်လည်းပဲလုပ်မယ်အနိဗ္ဗာန်တောင်းတဲ့ညောနိဗ္ဗာန်မရအောင်လည်းပဲလုပ်မယ်ဆိုတော့ကာမဝိတ္တလည်းကြောက်เสียကောင်းတာပဲအန္တကရဏောအသကုကရဏောအနန္တကရဏောပညာမရောရောညာပညာကိုလည်းပဲဖြစ်စီမယ်ညာပညာကိုလည်းပဲဝိကတပ္ပခိယောစေတဆေမယ်ဆိုတော့ကဲကာမဝိတ္တဗျာဝဇာဝိတ္တခေါ်တဲ့ဝိတ္တတဘာဝလက်ခံရင်အန္တကရဏောကောင်းလည်းပဲလုပ်မယ်ဉာဏ်နဲ့စီမရအောင်လည်းပဲဉာဏ်ပညာမရအောင်လည်းပဲပညာကိုလည်းဖြည့်စီမယ်ပင်လည်းပင်မမယ်ဆိုတဲ့ဝိတ္တသုံးပါးကအမနာမအပြစ်ကမကြည်ကျဲဘူးလားဒါကြောင့်ရုပ်ပြများရဲ့တဏ္ဍာမှာဘယ်ဝိတ္တဝိဝိလုံးဝကြာရှည်စွာနဲ့မခံမဲနဲ့ရမြန်ဖြစ်ပြရှိွေပယ်လိုက်ပါကာမဝိတ္တဝေယဖြစ်ပြရှိွေဗျာပါဒဝိတ္တဝေယဖြစ်ပြရှိွေဝိညာဝိတ္တဝေယဖြစ်ပြရှိွေအဲ့လိုပယ်လိုက်မှဆိုရင်ဝိတ္တသုံးပါးကင်းစင်သွားမှဆိုရင်မညာဘုညာမရနိုင်ဘူးလား
ဒီဤကဲ့သို့ရှင်မေကြီးရာဇန်ဒီတရားတော်မှာအတုပင်အတုညာတော်လည်းပဲသူ့ရဲ့စိတ်ကိုမနိုင်တဲ့အတွက်ဝိတ္တသုံးပါဝင်လာတဲ့ခါမှာမြတ်စွာဘုရားကဗျာကရာပြန်တော်ပြီကလာမြတ်စွာဘုရားကိုလျှောက်တယ်မလားပါရှင်ဘုရားအရှင်ဘုရားရဲ့ခွင့်ပြုချက်ညာကြည့်တော့ဒီတဲဥယျံသွားပြီးတော့တရားကိုအတုပင်အတုညာတော်လည်းပဲမကောင်းတဲ့အကုသို့ဝိတ္တသုံးပါဝင်လာတော့ကြလူစွာရှင်ဘုရားသံပါပြန်လာခဲ့ရပါတဲ့ဘုရားလို့မလျှောက်ဘူးလားဒီကနေ့တော်များကရှင်မေကြီးရာယံကိုမရိတ်ကျက်သေးတဲ့ဒီလသမာဓိပညာများရင့်ကျက်ပြီးတော့မညာဖုညာကြဖို့ရအတွက်အကြောင်းအင်္ဂါ၅ပါးကိုခွဲကြဝေဖန်ပြီးဟောတယ်လို့မှတ်ရမယ်နော်ရှင်သာမေကြီးရာအသိရသန္တာမှာမရိတ်ကျက်သေးတဲ့ဒီလသမာဓိပညာတွေရင့်ကျက်အောင်မေအင်္ဂါ၅ပါးနဲ့ပြည့်စုံအောင်ကြိုးစားရမယ်လို့ဘုရားရှင်ကမဟုတ်လားတဲ့နာဘမေရသန္တာမှာမရင်ကျက်သေးတဲ့ဒီလသမာဓိပညာများရင့်ကျက်စေခြင်းတင်နဘကဆရာကောင်းသမားကောင်းမိဘဆီကရမယ်။နောက်ဒီလသမာဓိပညာရင့်ကျက်စေခြင်းဘာကိုဆီကရမလဲ။ကလျာဏမိတ်ကျော်ကလျာဏသဟာယောကလျာဏသံဃဝင်ကိုမိကောင်းဆွေကောင်းဆရာကောင်းသမားကောင်းကိုမိဘဆီကခြင်းအားလည်းပဲအဲ့ဒါဒီလသမာဓိပညာရင့်ကျက်ခြင်းအကြောင်းတရားပဲ။ဒါဝေတင်တပကဘာကိုမိဝစီကာရမယ်ဒီဆရာကောင်းတမကောင်းကိုမိဝစီကာရမယ်တင်တပတင်တပကသီလဝါသီလရှိရမယ်တင်တပကဘာလဲပါတိမကသံသသီလဟုတ်လားပါတိမကသံသသီလအာသာသဂောဇရသမ္မာနာဟုတ်လားပါတိမကသံသသီလအစရှိရခြေသာတရားနဲ့လည်းပြည့်စုံရမယ်၅ပါးသီလ၈ပါးသီလ၉ပါးသီလ229သောတာသိက္ခာဘုရားဆိုရသီလအဲ့ဒီသီလတရားလေးနဲ့ပြည့်စုံနေဟာလည်းပဲအဲ့ဒါသီလသမာဓိပညာရင့်ကျက်ခြင်းအကြောင်းတရားပေါ့နော်ဒါပဲနှစ်နာပါကစကားလားသီလလားသီလသမာဓိပညာရင့်ကျက်ပြီးတော့မညာဘုညာရခြင်းအကြောင်းတရားကသင်္နာပါကကလျာဏမိတ်တာသင်္နာပါကဆရာကောင်းသမာကောင်းနှစ်နာပါကသီလနှစ်နာပါကသီလနဲ့လည်းပြည့်စုံစေရမယ်။တဏ္ဍဘကကထာ10မျိုးအဘိဇ္ဇကသာဟုတ်လားအဘိဇ္ဇကသာရောင်ရဲလွဲတဲ့စကားရှိရမယ်။အလိုအဲအဘိဇ္ဇကသာအလိုနဲ့တဲ့စကားရှိရမယ်။ရောင်ရဲလွဲတဲ့စကားရှိရမယ်။ချိန်ချင်းမှုကိုလိုရှိရမယ်ဟုတ်လား။ဒီလူတို့၄ပါးနဲ့မနှောရမယောနှောရဘူးဆိုရအစရှိတဲ့ကထာ10ပါးနဲ့ပြည့်စုံစေရမယ်နော်။အဘိဇ္ဇကသာသံတုတ်ကြီးကသာဥဝေကကသာအတ္တတကကသာစရှိရကသာ7ပါးနဲ့လည်းပြည့်စုံကြရမယ်နော်အလိုနဲ့တဲ့စကားရောင်ရဲရွယ်တဲ့စကားဟုတ်လားဒီကိစ္စတဲ့စကားမရောနှောတဲ့စကားဟုတ်လားဝရိယစကားဒီလသဘာဝပညာစရှိတဲ့ကသာ7ပါးနဲ့လည်းပြည့်စုံကြရမယ်နော်အဘိဓါကသာသံတုတ်ကြီးကသာစရှိတဲ့ကသာတရားခြင်းနဲ့ပြည့်စုံကြီးဟာလည်းတခြားလားရင့်ကျက်ခြင်းအကြောင်းကြရလားနောက်လေးနာပါတ်ကဟေဝရိယတရားလည်းရှိရမယ်နိနာပါတ်ကဘာလဲအကုသိုလ်တရားတွေပယ်နိုင်ဖို့ကုသိုလ်တရားနဲ့ပြည့်စုံဖို့ဟေပြင်းပြတဲ့ဒီကြတဲ့အားရှိတဲ့ဝရိယတရားလည်းရှိရမယ်ဆိုတော့နိနာပါတ်ကတခြားသာဝရိယတရားလားဝရိယတရားကလည်းပဲဌာမဝါအကောက်တဲ့ဝရိယဇန္ဒပရကမပြင်းပြတည်တဲ့ဝရိယကုသိုလ်တရားတွေမှာဒီအခြေတံအဆုံးနှံ့တဲ့ဝိရိယအကောင်းတဲ့ဝိရိယပေါ့နော်ဒီကိုယ့်ရဲ့တဏ္ဍာမှာအကောင်းထက်သာမြင့်မြန်တဲ့ဝိရိယလည်းရှိရမယ်ဈေးနာပါနော်နောက်ခန္ဓာဘကပညာဝါခန္ဓာဘကတရားလားပညာလားဒါပေမဲ့ကိုယ့်ရဲ့တဏ္ဍာမှာမရင်ကျက်သေးတဲ့သီလသမာဓိပညာတရားတွေရင့်ကျက်ပြီးတော့မညာဘုညာလိုရင်တဏ္ဍာဘကကလျာဏဝိဇ္ဇာဆရာကောင်းတစ်ပါးကောင်းတဏ္ဍာဘကသီလတဏ္ဍဘကအလိုနေခြင်းစရှိတဲ့စကားတဏ္ဍဘကဝိရိယငန္ဓဘကဉာဏ်ပညာပညာတော်ငန္ဓဘကဉာဏ်ပညာဆိုတော့အဲ့ဒီဉာဏ်ပညာကဘယ်လိုဉာဏ်ပညာမျိုးလဲဆိုရင်ဥတ္တရာသာကာမကြီးရာသမဏကတော်အဖြစ်ပြက်ကိုမြင်စောနိုင်တဲ့ပညာဘယ်လိုပညာလဲပညာနဲ့ရှိရမယ်ဆိုညာတော်တဲ့သံမိညာဉာဏ်ပညာမဟုတ်ဘူးနော်ဥဒိယသကာဝိညာပညာအဖြစ်ပြက်ကိုမြင်စောနိုင်တဲ့ပညာဟုတ်လားညတော်ပညာကိရိသာက
就过八块钱的比人家，这个第二的公开十年的比人家，二的交银行的比中间比人家，那的比中间呗，咱们第二的看咱们个其他人家比人家了，皮皮狗比中间的比人家，面的比人家，老板的多少个狗八块钱的娘比人家，这个第二的公开十年的娘比人家，二的第二阿爸的没比我们属于没有咱咱妈。你家怎么的？别家第二天人家比较没娘姑娘，家没就培养人家，姐妹之间也很个不好啦。咱们要跟人家那边闹熟，哎，第二怎么的？别家人家比没娘姑娘，如今要跟人家也谈谈嘛，比如这样嘛个，哪怕几个娃嘞，这里啊，哪没家靠的，是啊个，怎么搞？你哪怕个娃嘞？我那么个如年前杀鸡的自家菜没有，真那么个为呀？俺那么个，那娃嘞，特别个俩那回家耶，地家耶，阿回家个他耶，为呀耶，伢别伢耶，二里地呀，俺娃呢，比如我们普通话今年就在我们家没，好了，二里地呀，俺娃呢，比如我今年比较看嘛 ，no。没理把我他妈比皮肉比这样嘛来抽烟，哎对对呀，俺爸呢，把他妈比肉哦，就这样来了哦，哎对对呀，俺爸呢，把他妈比肉哦，就这样比较看嘛，没他妈比就这样嘛个，阿祖爸爸又在把牙膏在把拿牙，姑娘就给比，干嘛为在可怜牙膏我白拿去，阿祖爸爸拿我外面吧，好啦。干嘛为着考虑牙膏不能去阿杜巴把我那个刮吧，行不啦？干嘛为着为难？干嘛为着个不能去把我刮牙没？阿杜巴把我那刮面牙没？好啦，别把咱为着不能去没事把我那刮面牙没？好个啦，别把咱为着不能去没事把我那刮面不牙没？喏。为了为着本人也阿那巴那得地跑那我苗不要呗。为了为着本人也阿那巴那得地跑那个我苗不要呗。喏妈妈那北京那家人家我苗不要呗。妈妈那本人也那家人家我苗不要呗。就不要给下面就没有了。要要给苗也算了吧。大家给他们给苏天苗给苏家干嘛为着为啥也。哎呀，阿杜巴，阿杜巴巴那个外面来吧。哦，俺也看到有阿杜巴呗，阿杜巴呗，阿杜巴呗。大家看到没看到那边阿杜巴呗，阿杜巴呗，阿杜巴看到过一呗，阿杜巴巴那外面来嘛，所以开门见那巴的时候，干嘛会见为嘛欧啦？那边大家看到没看，所以跟没有跟过看到看时候，干嘛会见为哪样？巴巴那外面不一样呗。阿杜巴巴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 阿杜巴巴那不阿言不阿怎么皮鞭修也修不要耽误他。下面大家都没跟说跟没跟说的干嘛有点为难阿杜巴巴那不阿言不阿怎么皮鞭皮鞭就修嘛在那边抽烟。哎你肯定对耽误抽的等大家干的过人家傲嘛电视比较专门抽烟对。哎你要干等他皮鞭干嘛的啥你干嘛我在口袋等他压个的不能点看嘛等他压个批评评价到这边。顾客是不在看嘛过年要嘛别抓门所以等他压个现在目前嘛欧了。批评的话要抓多少你干嘛我在批评干嘛的啥哦批评的话那就慢干免得你干嘛的啥咱们皮鞭烤的，都搞对账，我没搞对账的，没搞对嘛，所以咱那的五百张的，知道吧？欧么啦？人家五百张干嘛不玩嘛么啦？一个那干嘛？看那干嘛家吧？欧么啦？咱们要跟伢也谈谈嘛，他跟他们跟，说跟又跟，顾看他肯说干嘛？我在问啥人？阿杜宝宝那不玩也不玩，全部皮鞭修人修，没啥谈的啦。咱们要跟伢也谈谈嘛。
တတဝလေးတွေကိုတတ်ထရလို့ကျက်ဗျာပါဇာဝုကျက်ဝင်းသားရင်ဘာဘာဝနာပွားများပြရမယ်တတဝလေးကြီးကြပါကြပါစေချမ်းသာကြပါစေတတဝလေးကြီးကြမ်းကြပါစေချမ်းသာကြပါစေလို့မေတ္တာဘာဝနာပွားများလိုက်ရင်ကဲဗျာပါဇာဝုကျက်ရှိပါဦးမလားရှိပါပါဘုရားဒီနေ့အရင်ယောဂိမရရဲ့သံဃာမှာတပ်ဖြာလို့ရင်ဆိုတဲ့ဗျာပါဇာဝုကျက်ဝင်းသားရင်တပ်ဖြာလို့ရင်ဆိုတာတထလားဒေါသလားအဲ့ဒီတပ်ဖြာလူရင်းဆိုတဲ့ဒေါသစိတ်ကြီးဝင်လာရင်ဒါဒေါသစိတ်ပဲဒေါသစိတ်ပဲဆိုမရှိနိုင်ဘူးလား။အော်ဤဒေါသစိတ်ဟာလည်းပဲဖြစ်ပြပဲဖြစ်ပြပဲလို့လည်းမရှိနိုင်ဘူးလား။ဒါပေမဲ့ကိုယ့်ရဲ့သံသမာတပ်ဖြာလူရင်းဆိုတဲ့ဗျာပါဇာဥစ္စာဝင်လာရင်နေစာဒုက္ခအနတ္တဖြစ်ပြလို့ရှုမှဆိုရင်လည်းပဲမရှိနိုင်ဘူးလား။ရှုလိုက်မှဆိုရင်ဒေါသစိတ်ကဖြစ်ပြဉာဏ်ဉာဏ်ကဖြစ်ပြကဘာသိစားဖြစ်ပြပဲလို့မြင်တဲ့ဉာဏ်ကဘာသိစားဒေါသစိတ်ကိုဖြစ်ပြဆုလာရင်၎င်းကတောကတိပြိဇေဝတိဒုက္ခသောနာတိလာပါဦးမလားဒုက္ခခန္ဓာတနိရောဓဟောဒီဒုက္ခအစိုးကြီးချုပ်မသွားဘူးလားဒါကြောင့်ယောဂိများရဲ့သံသမာတပ်ဖြာလို့ရစ်ဆိုတဲ့ဗျာပါဇာဝိဇ္ဇာဝင်လာရင်လည်းဖြစ်ပြဆုပြီးတော့ပဲပါဝါမေတ္တာဘာဝနာပွားများပြီးတော့ပဲပါပေါ့နော်ဒါယောဂီများရဲ့သံသမာတ္တဝါဒီရဲ့ဘုံမှာနှင်းဆဲလိုရင်းဆိုတဲ့ဝိညာဝိတ္တဝိညာယင်ဟုတ်လားအာနာပါနသတိကိုပွားများလိုက်ပါဝါဖြစ်ဖြစ်ရှိလိုက်ပါမရဘူးလားဒါဝင်ယောဂီများရဲ့သံသမာနှင်းဆဲလိုရင်းဆိုတဲ့ဝိညာဝိတ္တဝိညာယင်ဩဒီဝိညာဝိတ္တဟာလည်းပဲနှိမ့်စားပဲဒုက္ခပဲနတ်တာပဲဖြစ်ပြပဲလို့ရှုမှတ်လိုက်မှဆိုရင်ဝိညာဝိတ္တကဖြစ်ပြဉာဏ်ဉာဏ်ကဖြစ်ပြကဘာသိစာဖြစ်ပြပဲလို့ဉာဏ်ညာကဘာသိစာဒီဖြစ်ပြခေါ်တဲ့ဒုက္ခသစ္စာကိုမက္ခသစ္စာနဲ့အမက္ခသစ္စာမှဆိုရင်မသိဘူးဆိုတဲ့ကဲဝိညာဝိတ္တသာပါဦးမလားဒါဝင်ယောဂီများရဲ့သံသမာနှင်းဆဲလို့ရင်ဆိုတဲ့ဝိညာဝိတ္တရဲ့ဝင်လာရင်ဖြစ်ပြရှုပြီးတော့လည်းပဲပါနောက်ယောဂီများဒီခန္ဓာကိုယ်ကြီးရဲ့ဘုံမှာအိစာပဲအိစာပဲအိစာပဲနေကြပဲလို့ရှုမှတ်နေမှာဆိုရင်ဟုတ်လားရှုမှတ်နေမှာဆိုရင်အတ္တိမန္နခေါ်တဲ့မန္နကိုလည်းပဲမပင်နိုင်ဘူးလားဟောငါရဲ့ခန္ဓာ၅ပါးကလည်းနေကြပါလားသာဝိခန္ဓာ၅ပါးကလည်းနေကြပါလားအဖေအမေတို့ရဲ့ခန္ဓာ၅ပါးကလည်းနေကြပါလားတပတ်တော်ဥက္ကုမရရဲ့ခန္ဓာ၅ပါးကလည်းနေကြပါလားလို့အနေကြပညာသက္ကတကပွားများကြမှာဆိုရင်မမာနတွေရှိပါဦးမလားေမာနရှိတယ်မာနရှိတယ်မန်တက်တယ်မန်တက်ဆိုတာခိုင်တယ်မြဲတယ်ဆင်းလို့မာမာနကတက်ကြတာပါမခိုင်မြဲပါသေးရင်မာမာနတက်ကြလို့ရသေးလားဒါပေမဲ့အတ္တိမာနခေါ်တဲ့မာနကိုပဲခြင်းရင်တခြားကိုရှိပါမလားအိဋ္ဌာတရားရှိပါမလားဒါပေမဲ့ကိုယ်ခန္ဓာလည်းအိဋ္ဌာတာဝိခန္ဓာလည်းအိဋ္ဌာအခွေမေခန္ဓာလည်းပဲဒါပေခန္ဓာငါးပါးယုတ်ဏတဝါကအိဋ္ဌာမြေညာကခန္ဓာငါးပါးယုတ်ဏတဝါကမြေညာကအိဋ္ဌာမေကအိဋ္ဌာမေကကဲ့ကျင်မှာဆိုရင်ကဲမာနတိတ္တသာပါဦးမလားဒါကြောင့်ဘုရားရှင်ကအိဋ္ဌာသိညောမေကိယာအနတ္တသိညာသံသာတိစေတမေကိယာမိကခန္ဓာငါးပါးယုတ်ဏတပါးရဲ့ဘုံမှာအိဋ္ဌာပဲဒိဋ္ဌာပဲဒိဋ္ဌာပဲလို့အိဋ္ဌာတင်ညာရှိမှနေမှာဆိုရင်အနတ္တတင်ညာလည်းပဲရနိုင်ပါလေမရနိုင်ဘူးလားခန္ဓာကားပါပေါ်တိုင်းပေါ်တိုင်းအိဋ္ဌာပဲဒိဋ္ဌာပဲဒိဋ္ဌာပဲလို့ရှိမှနေမှာဆိုရင်နောက်ဆုံးအနတ္တတင်ညာကိုမရနိုင်ဘူးလားဒါပေမဲ့အိဋ္ဌာမမြဲခြင်းကြောင့်အိဋ္ဌာဆင်းရဲခြင်းကြောင့်ဒုက္ခအစိုးမရခြင်းကြောင့်အိဋ္ဌာတစ်ချက်မြင်လိုက်ရင်ဒုက္ခလည်းပဲမြင်ပြီးသားပဲအနတ္တလည်းပဲနိစ္စသိဉ္ဇောမေကိယအနတ္တသိဉ္ဇသံသာတိအနတ္တသိဉ္ဇောအာမိမန္တသမုခသာဘာဟုနာတိအနတ္တသိဉ္ဇောအနတ္တသိဉ္ဇောကိုပဲလိုက်မှဆိုရင်အာမိမန္တခေါ်တဲ့မန္တတရားကိုမပဲနိုင်ဘူးလားဒါပေမဲ့နိစ္စသိဉ္ဇပွားများလိုက်ရင်ဒုက္ခသိဉ္ဇလည်းပဲပွားများပြီးသားပဲအနတ္တသိဉ္ဇလည်းပဲအနတ္တသိဉ္ဇီအနတ္တသိဉ္ဇာပွားများလိုက်မှဆိုရင်မာမန္တကိုပဲပြီးကဲနောက်ဆုံးအာတောလိပ္ပာကင်းစဉ်ကြွား၍ရန်သာဘဝမရနိုင်ဘူးလား။ဒါပြင်ကိုယ့်ရဲ့သံသမာကာမဝိကျက်
别把这为的为的为的别为的别为为家去来看一下把这批别就不要把这还是为的都把为的为的批别就不要你给你而且这个过这个过太你了为的你过也谁敢干嘛为的别要不抓哦别把这为的别要不抓哦为的为的别要不抓哦批别就不要太没所以没人想为的各位第二个拿着他的第二个阿头家他的第二个故意事故南洋天下路的各位事故南马内盘呀事故南马你不要的跟他玩路在这边不会跟人家做的就就就故意事故南洋没在南洋里不过的话看到有种压力我拿这么说我不是给他玩的各位一话一个南马南洋国别看那么没眼睛嘛，乌皮啊！别乌皮，别那皮，别这个，别这个嘛，没对的，没讲的嘛，乌皮啊！所以，这啥个太阳嘛啦，晒个太阳嘛啦，哎，晒个这啥呢？太阳嘛啦，怎么啥乌巴子那呢？太阳嘛啦，哎，看那么娘在地角，怎么啥个地角？乌巴子那地角，这讲就是我们阿斗在对。修古白修修，为人家古白修，这个白修修，批别人家请家跟那个啥鱼，哦，看到我把家批别，人家娘个，看到我把家，人家娘个，还有批别卖，批别卖给俺兄弟们，所以干嘛为着靠的，老板为嘛我们啦？也把这为着为靠的，老板为嘛我们啦？为啥为着靠的，老板为嘛我们啦？还得干嘛为的？别话啥为的？为啥为的？可能在哪家家的找他的妈的没拉人，过也是个人情，人情抓皮，再没抓皮，出生抓皮就不算哪样啥。你给你啥？你记得，因为人情抓的对，过也是个人情，人情抓没，再没抓没，你娘抓没？我过也是个人情，要说嘛，人家没吹，再讲讲讲，都搞不好。北口也严重点，欧气大路，一讲谁讲？一人肉也好的呀，那龙大妈这样的在水里去，讲讲业绩多卖，怎么多卖，你们多卖，我个人是个新疆出版的叫卖出业，就讲我汉路那地方到南到前大路，啊，外地不讲么都越少，起码为一路便宜，好像他给他出卖过，回头也发生比较改造更便宜，个人是个过业绩要怎么样？走马三斤八一不要出人有过一百多去玩呗。要不然谁不然要给别人尝尝吧看看我把就能把波带回来我跟我啥都没说加倍呢那加倍都加倍那加倍批别呗有什么我们要找找看看我把波嘛要给别人批别明天请他跟那个啥鱼给批别个批别，人家讲个，还是买些其他啦，老给没给俺爸啦。他们批别面的买的老给没给俺爸都买下来了，老给没给俺爸个，把那水怎么的没给个，走吧，今年没给个，那吧，帮了人，还是老给没给俺爸新娘子呀。咱们看到俺爸爸妈凶巴的凶巴的，批别面的，人家搞那个啥味，跟小鬼面也当当嘛，老给没给俺爸家为什么说那样子？你批别面的，老给没给俺爸家评价，那多些呗。哎，老给没给俺爸家，多把的多大的话，这个就是这么些，没被难的吧？被难吧不啦？没被难的，对小鬼面个。老给买给俺爸也用的，没见那这边的吃卡吃卡，皮皮吃不着，没消化好啦。哎，右边包包，南边包包，皮皮皮皮皮皮，六年吃过年吃卡吃卡，这方面说，小马回家没？所以要给面小马不完面在娘家，小马不完面吧，阿姐也没一麻啦，一麻啦。小马不完面在娘家，人生人生人家人家那边所以。哦，看到俺爸有难的话哈，明明在家去看的，看到俺爸有什么事吧啦？啊，明天看到么在批评你的，看到俺爸去吧啦？蛮干的人，批评你的，
ပျက်စီးနေတဲ့ကြောက်ရွံ့နေတဲ့ခန္ဓာငါးပါးပေါ်မှာကဲသာယာပါဦးမလားသာယာပါဦးဒီလောကမှာသာယာတဲ့ဆိုမဲ့တဲ့မြန်လို့ရဲ့ထင်တာမြန်တို့နေကြတာဒီမြဲတဲ့ထင်တို့သာယာဆုံးမဲ့ကြတာပါအခုတော့မြဲသားသားမမြဲဘူးလားမြဲပါဘူးဗျာဘယ်ရောက်ပဲနဘယ်ခန္ဓာပဲရှိသူမမြဲခြင်းမမြဲခြင်းမမြဲခြင်းရှင်းရခြင်းအစိုးမြခြင်းဆိုကြတူရဲ့ပင်ကိုယ်တော်ကိုတွေ့ရမြင်ရတဲ့ချိန်ကာကာလကစပြီးကဲယောဂိများရဲ့ဒီဖြစ်ပြကြီးရဲ့ဟောမှာကဲသာယာမာလာယုံမလာပါလားဒီယုံမတဲ့အခါမှာလည်းပဲမကရင်ငါးပါးပဲရှိပါသေးတယ်ရှင်းပါပြည့်ရဲ့လားငါးပါးတနည်းအားဖြင့်6ပါးဆိုကြပါဦးနော်ဒီဖြစ်ပြမုန်းတဲ့အခါမှာလည်းပဲငါးပါးသို့မဟုတ်6ပါးရှိပြီချင်းသာတော်လည်းပဲဖြစ်ပြမဆုံးသေးတဲ့အတွက်ခုနကပြောခဲ့တဲ့တဏှာတို့ဒေါသတို့မောဟတို့ကဲပယ်နိုင်ပါမလားတခြားကြောင့်လားဖြစ်ပြမဆုံးသေးလို့လားမဆုံးသေးတဲ့အတွက်ယောဂိများကသက္ကသကကျေမှများစွာပွားများကြမယ်ဆိုရင်ယောဂိများပွားများတဲ့ဉာဏ်ကရစ္စာရစ္စာရစ္စာလာမယ်ဆိုရင်အော်မုံရဆုံးပါတခြားလာပါလားမလို့ခြင်းနဲ့လာပါမလို့ခြင်းရဲ့ညာလာပါလားဖြစ်ပြဒုက္ခကြီးမြင်မှများတဲ့အတွက်မုံမောလောမကမောလောအာဇိတာကမှာကဲနောက်ဆုံးမလိုရင်နဲ့ညာမလာဘူးလားလာမလားအေးမောလောမကမောလောအာဇိတာအတွက်ဖြစ်ပြဒုက္ခသစ္စာကြီးရဲ့ဘုရားမလိုရင်နဲ့ညာသည်တခြားလားမညာလားဘာကြောင့်တန်ခါများကဝိညာဂောတိပဲခောဝိညာဂောတိမလိုရင်နဲ့ညာဆိုတာမဲခောမညာပဲနော်ခန္ဓာငါးပါးဖြစ်ပြဒုက္ခသစ္စာကြီးကိုမလိုရင်နဲ့ညာသည်တခြားလားမညာလားအေးမညာနာမတခြားဘောမှာလားဘုံညာဘောမှာလားဘုံညာရဲ့နာမတခြားဘောမှာလားပစ္စဝကနာညာဘောမှာလားအေးယောဂိများကဖြစ်ပြဲစုဖြစ်ပြဲမြင်ဖြစ်ပြဲဘုံဖြစ်ပြဲဆုံးပြီးမညာဘုံညာပစ္စဝကနာညာကြီးဘောလာမှာဆိုရင်အဲ့ဒီမညာဘုံညာပစ္စဝကနာညာကြီးကသစ္စာကိုဘုရားလားနိဗ္ဗာန်ဘုရားလားဒါပေအိုခြင်းနာခြင်းသိခြင်းကိန္ဓာနိဗ္ဗာန်ချတာလူချင်းရကြပါတယ်ဘုရားဆိုရင်ကျုပ်တို့အလုံးဒီစကားကိုထိုက်ရပါလားစိတ်ကိုထိုက်ရပါလားစိတ်တကူထိုက်အလုံးငြိမ်းသွားပဲစိတ်တကူထိုက်ရင်အိုခြင်းလည်းငြိမ်းသွားပဲနာခြင်းလည်းပဲသိခြင်းလည်းပဲဒါပေဒုက္ခတရားအလုံးငြိမ်းခြင်းပါကြီးဘုရားဆိုရင်အများကြီးထိုက်ရပါလားစိတ်တကူထိုက်ရပါလားစိတ်ကိုချိန်ခြင်းများတော့ရိုးထိတ်လို့ရပါလားသမထဝိပဿနာနဲ့ထိရပါလားသမထဝိပဿနာနဲ့ထိရပါလားဒါပေမဲ့သမထဝိပဿနာဣတိပါကိုရသံသမာကိဉ္စင်းပါကြီးဖရာဆိုရင်ရုပ်ဘောယင်စိတ်ဘောယင်ဖြစ်ပြက်ကဘာတစ္ဆာဖြစ်ပြက်ပဲလို့မြင်တဲ့ဉာဏ်ကဘာတစ္ဆာသိသွားတာကဘာတစ္ဆာနာကမှာဘယုတ်ဘယ်နာဘယ်ခန္ဓာမှာလုံးဝပြောင်းမရဘူးကဘာသစ္စာဒီဤကဲ့သို့သစ္စာသစ်ပါလောဘိတရားများကိုကျင့်ကြံကြိုးစားပွားများအထုပ်ပိကလာကိုယ့်ရဲ့စိတ်ကိုနှံအောင်ထိမိခြင်းအိုခြင်းနာခြင်းသိခြင်းကိစ္စနိဗ္ဗာန်ထံသာကိုမြင်မဆန်းဆန်းရကြပါစေဆိုပြီးတော့တရားပွဲဒီကုန်းချုပ်ကြအောင်ဆို